ရခိုင်ပြည်နယ်မှာတပ်မတော်နဲ့ရခိုင်တပ်တော် UNDA တို့တိုက်ပွဲကြောင့်ဒေသခံပြည်သူတလောင်းကျော်ထပ်တိုးတိမ်းရှောင်လာတယ်လို့တိုက်ပွဲရှောင်တွေကိုကူညီဆောင်ရွက်ပေးနေတဲ့တဘာဝနတိဆရာတော်က CNN သတင်းဌာနကိုမိန့်ကြပါတယ်2022ခုနှစ်အော်ဂူလာစတုတ္တပတ်မှာစတင်ပြီးတိုက်ပွဲရှောင်တွေတိုးလာကြောင်းလက်ရှိမှာစီးရင်ကောက်နေဆဲဖြစ်ကလာမယ့်ပတ်မှာထုတ်ပြန်နိုင်မှာဖြစ်တယ်လို့ဆရာတော်ကဆက်လက်မင်းကြပါတယ်။အရင်တတိယပြောတော့ခတ်တယ်ဗျ။တော့ဒီကစင်းနေရလိုက်နေတော့ဟိုစတန်းကောက်နေတော့မို့လို့လေ။လောလောဆယ်ရော်တဲ့ဘေးရောမှာအိမ်တော်စုဘယ်လောက်ရှိလူဦးရေဘယ်လောက်ရှိရနိုင်တယ်လို့ဟိုအကျမ်းမင်းစင်းမရှိတဲ့အသေးစိတ်ကတော့တို့တို့လုံးနေတော့ဗျထုတ်ပြန်နိုင်ဖို့ကတော့နောက်ပတ်လောက်မှဖြစ်မယ်တဲ့။ခမန်းကြီးကလောလောဆယ်တို့တို့တိရကတော့တောင်း6000ဝန်းကျင်လောက်ဖြစ်ပြီ။ပေါင်းကြော်နေပေါ့။ပြီးခဲ့တဲ့အောက်ကလအတွင်းကရခိုင်ပြည်နယ်ရှိမောင်တော်ရတိတောင်တောင်ကုတ်မြောက်ဦးနဲ့ရှင်းပြည်နယ်ပလက်ဝဒေသတို့မှာတပ်မတော်နဲ့အေအေတို့ကြားတိုက်ပွဲကြောင့်ထွက်ပြေးတိမ်းချောင်ခဲ့ကြသူတွေဖြစ်တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲဆောင်တွေကိုအကူအညီပေးနိုင်ရည်စီစဉ်နေတယ်လို့ရခိုင်မျိုးသားပါတီ AMP မှာမူဝါဒရေးရာဦးဆောင်ကော်မတီဝင်ဦးထွန်းအောင်ကျော်က CNN သတင်းဌာနကိုပြောပါတယ်ကျွန်တော်တို့ဒီနေ့ဒီအဖြူဖြူပြင်းမှုအပေါင်းမှာဖွဲ့စည်းတင်တဲ့ဆုံပြီးတော့ဒါတခုခုတော့ကျွန်တော်တို့လိုရမယ်စီစဉ်စီထိုက်တဲ့ဒါအရှိန်အဟုန်ကိုလည်းကျွန်တော်ပါတီအနေနဲ့စည်ရင်းစရာပြုစုပြီးတော့မှတင်ပြခြင်းနဲ့ဆိုပြီးတော့ပြောဆိုပြီးတော့အခုစည်ရင်းစရာတွေလုပ်နေကြပါတယ်မကြခင်တော့ဒီစည်ရင်းစရာအတိအကျနဲ့ဒါပါတီကနေထုတ်ပြန်ပြီးတော့အစီအပြေပြီးတော့မှရရှိတဲ့ပန်းပူးအလူငွေတွေနဲ့ဟိုနိုင်တလောက်အကူအညီပေးပါဖို့အစီအစဉ်ရှိပါတယ်။တပ်ပြောချင်တာကတော့ကျွန်တော်တို့ကအာဏာရတဲ့အဖွဲ့အစည်းတွေမဟုတ်ဘူးစီးပွားရေးလုပ်နေတဲ့အဖွဲ့အစည်းမဟုတ်ဘူးအမျိုးသားရေးအခြေခံပြီးတော့မှဖွဲ့စည်းထားတဲ့နိုင်ငံရေးပါတီတစ်ခုဖြစ်တဲ့အတွက်မိမိတို့မှငွေကြေးအခိုင်အမာကျွန်တော်တို့မှမရှိဘူး။အဲဒါကြောင့်ဒါအလူဝင်ငွေဒီရအောင်ထုတ်သားပြီးတော့မှရရှိတဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ထောက်ပံ့ကူညီသွားဖို့စီစဉ်နေကြပါလေခင်ဗျတိုက်ပွဲကြောင့်နေရဆုံးကထွက်ပြေးလာတဲ့တိုက်ပွဲဆောင်တွေကိုလက်ရှိအနာရအဖွဲ့အစည်းအနေဖြင့်အကူအညီတွေပေးတင်တယ်လို့ဦးထွန်းကျော်ကပြောပါတယ်တိုက်ပွဲတာကလည်းလို့လို့ဘာလို့လဲလက်နက်ကိုင်အဖွဲ့လက်နက်ကိုင်ကဘာလက်နက်ကိုင်ဘုတ်ချင်းတူတာပြီးလို့ဖြစ်တာဒါပေမဲ့ရဲသားပြည်သူတွေကိုပြင်းထန်ထားပြီးတော့တိုက်ခိုက်တာတဲ့ရဲသားပြည်သူတွေတိုက်ခိုက်နေတာလာပြီးဆိုရင်ရဲသားပြည်သူတွေကိုအချက်မဲ့ဆဲဆိုတွေကလွတ်လပ်စွာကူညီထောက်ပံ့ခွင့်ရဖို့ကိုအစိုးရအနေနဲ့ခွင့်ပြုပေးတယ်လွတ်လပ်စွာပေါ်လာခွင့်ကိုလည်းပေးဖို့လိုတယ်ဒါတော့အစိုးရဘက်ကပေးရမယ့်အပိုင်းတွေဖြစ်တယ်အဲ့ဒါမှသာရင်ဒီတိုက်ပွဲကြားမှာပိတ်မိနေတဲ့ပြည်သူတွေကိုတို့ရဲဘက်ကဒီစစ်မေးကူညီအဖွဲ့စစ်မေးဆောင်ရေးဆောင်ရွက်တဲ့လူတွေလူမျိုးသမားတွေကဝင်ရောက်ပြီးတော့ကူညီပေးနေတာမြင်အဲ့ဒီကြောင့်ပဲလွတ်လပ်စွာပေါ်လာလူတန်းပွင့်နဲ့လွတ်လပ်စွာလှုပ်ရှားခွင့်ပေးအေးဖို့အစိုးရအနေနဲ့လှုပ်ချင်နေဆိုရင်စစ်ဆေးစရာရှိရင်စစ်ဆေးပါလွတ်လပ်စွာတော်လာခွင့်ပေးပြီးတော့စစ်စေးစရာရှိတာလို့ဆိုစစ်စေးဥပဒေညှိနှိုင်းလာချင်းအရေးကြီးပေါ့ဗျာအခုကအဲ့လိုမဟုတ်ဘူးလေလုံးဝတော်လာခွင့်မပေးတော့ဘူးပြီးတော့ပိတ်လိုက်တာကကြတော့ဒါလုံးဝမဖြစ်တဲ့နေ့တွေပြောချင်တယ်ဗျာတမတော်နဲ့အေအီတို့ပလောက်ဝမောင်တော်တို့မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီနော်ပူရီတောင်ရတိတောင်မြောက်ဦးစတဲ့မြို့နယ်တွေတွင်းမှာပါဆက်ဆက်ဖြစ်ပွားလာခဲ့ကြပါတယ်ရခိုင်ပြည်နယ်မှာအရင်တိုက်ပွဲချောင်42,000ကျော်ရှိပြီးလက်တလုံးတိုက်ပွဲချောင်1,000ကျော်တိုးလာကစုစုပေါင်းရခိုင်ပြည်နယ်မှာတိုက်ပွဲချောင်6,000နီးပါးရှိနေတယ်လို့သိရပါတယ်